မင်္ဂလာပါခင်ဗျာဆိုတော့ဒီကနေ့မှာတော့ဆရာတော့ဒီအဘဘူမင်းကောင်နဲ့တက်ဆိုင်တဲ့အဘသားသမီးတွေအဘကိုယုံကြည်တဲ့သူတွေကိုအဘဘူမင်းကောင်ရဲ့တက်ရရားများကိုလက်ဆင့်ကမ်းမှတ်သားခဲ့သမျှအဘမင်းငါစီကနေမှတ်သားခဲ့သမျှဒီနေရာလေးမှာတစ်ချက်လောက်ဆရာကမျှဝေပေးသွားမှာဖြစ်ပါတယ်ဆိုတော့အဘဘူမင်းကောင်ကိုယုံကြည်ကိုးစားတဲ့သူတွေယုံကြည်တဲ့သူတွေဝိဇာတဲ့ဝိဇာတွေရဲ့မေတ္တာကိုခံယူခြင်းတဲ့သူတွေဆိုရင်တော့အခုဒီအဘဘူမင်းကောင်ရဲ့တက်ရရားများကိုယုံကြည်ပြုလုပ်လို့ရပါတယ်လို့ဆရာဒီနေရာနေပြောပြချင်ပါတယ်ပြဉ္ညက်တွေခိုင်မာတဲ့အခါမှာဓာတ်တွေကိုကစားလို့ရပါတယ်ဆိုတော့အဘဘူမင်းကောင်ကိုဘယ်လိုလှူရမလဲဆိုတော့အဘဘူမင်းကောင်ကိုတူတဲ့အခါမှာတဲ့အဘဘူမင်းကောင်ကမိုဟင်းကားရဲ့ဘူးဒီကျော်ရဲ့ကော်ဖီရဲ့ခြိုက်နှက်တတ်ပါတယ်မြန်မာပြည်မှာအနည်းဆက်ဆုံးထွက်သွားတာဆိုရင်အနည်း80ရှိတဲ့အဘဘူမင်းကောင်ပဲဖြစ်ပါတယ်အဘဘူမင်းကောင်ဒီမိုဟင်းကားဘူးဒီကျော်ကော်ဖီခြိုက်နှက်တတ်ပါတယ်အဘကိုအဘခြိုက်နှက်တတ်တဲ့အရာလေးတွေနဲ့လှူရမ်းမယ်ဆိုရင်တက်ဆက်တွေအများဆုံးရောက်လာပါလိမ့်မယ်နော်အဘရဲ့တက်ဆက်တွေအားလုံးရောက်လာလိမ့်မယ်ဆိုတော့ဘိုးဘခင်ကတော့ဒူးရားတွေပါရရှိတယ်အဘတို့ကအဘတို့ခင်မှာကြတော့အဘအစင်ဆက်ပေါ့နော်ထူးကြအောင်ဒူးရားလူတွေပေါ့နော်ဒူးရား secret လူတွေပေါ့အဲထူးကြအောင်ပေါ့နော်ပြီးတော့အဘဘိုးမင်းကောင်ပွဲထိုးပြီးတော့လှူဒန်းတဲ့အခါမှာကော်စလုံးနဲ့လှူရပါတယ်ဘာကြောင့်ကော်စလုံးနဲ့လှူရလဲဆိုတော့ကော်ပြီးဆိုတဲ့ချမ်းသာပြီးဆိုတဲ့တက်ကိုယူပြီးတော့ကော်စလုံးနဲ့ပေါ့နော်ကော်စလုံးနဲ့ပွဲထိုးပေးရပါတယ်ဒါကတော့အဘဘူမင်းကောင်ရဲ့ပွဲကိုထိုးမယ်ဆိုရင်ကော်စလုံးနဲ့ထိုးရပါတယ်နောက်တစ်ခုကကြတော့အဘဘူမင်းကောင်ကိုလှူတဲ့အခါမှာကော်ဖီလှူလို့ရပါတယ်ကော်ဖီဆိုတာကချမ်းသာစေတဲ့ဓာတ်ကော်ဖီဆိုတဲ့ဓာတ်ချမ်းသာစေတဲ့ဓာတ်ပေါ့နော်ချမ်းသာပြီးပေါ့ကော်ပြီးပေါ့ဟုတ်ပြီလားအဲ့လိုဓာတ်ဆင်ပြီးတော့လှူတိုင်းရပါတယ်နောက်တစ်ခုကကြတော့ကြံရင်ဖန်ရင်ဖြစ်ပါတယ်ကြံရင်ဖန်ရင်ဆိုတာကအကြံဉာဏ်ကြီးကောင်းစေဖို့အကြံဖန်ကောင်းစေဖို့ဟလားအကြံကောင်းဉာဏ်ကောင်းနေရစေဖို့ကြံရည်ဖန်ရင်ကောင်းစေဖို့အတွက်ကြံရည်တစ်ခွက်နဲ့အဖန်ရည်အခါရည်ပေါ့နော်ရင်းနှွေးချမ်းတစ်ခွက်ပေါ့နော်ကြံရည်ရဲ့ဖန်ရည်ရဲ့အဲ့လိုတွဲဆက်ပြီးတော့လှူဒန်းရပါတယ်အဲ့လိုလှူရင်ကြံရည်ဖန်ရည်ကောင်းတယ်လို့ဆရာတို့ကတော့မှတ်သားမှုပါတယ်နောက်တစ်ခုကကြတော့အဘကူပေါ့နော်ပွဲထိုးတဲ့အခါမှာစံတွေစီတွေစားတွေဆေးတွေထည့်ပြီးတော့ထိုးပေးလို့ရပါတယ်ဒီဘက်ကမှာတော့ဒူးရမရှိဘူးဆိုတော့ဟိုးဘက်ခေကပြောင်းမှုဘက်ဆက်လိုက်တို့ဟာဆေးပြင်းလိုက်တို့အဘဘူမင်းကောင်ကိုကတ်လို့ရပါတယ်အဲ့တော့ကတ်လို့ရပါတယ်ဆိုတော့ယုံကြည်တဲ့သူတွေကတော့အဘအထူးထူးခြားခြားအဆောင်ရှောက်ပေးပါလိမ့်မယ်နော်အဘကိုယုံကြည်တဲ့သူတွေအတွက်နောက်တစ်ခုကအဲ့ဒါကတော့အဘမင်းငင်ကဆီကနေဆရာတို့ကြားခဲ့တာပေါ့နော်။ဘာလဲဆိုတော့ဒတ်ဆင်တဲ့နီးပါ။ဒတ်ဆင်တဲ့နီးဆိုတာကဥပမာဆိုကြပါစို့လူတယောက်ကကိုယ့်ကိုပစ္စည်းတစ်ခုလက်ဆောင်လာပေးတယ်။အဲ့လာပေးတဲ့အရာတွေကနေပြီးတော့မှဆရာတို့ကတစိတ်ကလေးပေါ့။ဥပမာအဝတ်ထည်ဆိုလဲအဝတ်ထည်ပေါ့။လုံးကြီးဆိုလဲလုံးကြီးပေါ့ပစိုးဆိုလဲပစိုးပေါ့အဲ့ဒီကတစိတ်ကလေးကိုယူပြီးတော့အိမ်တကားဝမှာကတ်လဲအိမ်တကားဝမှာကတ်ရင်တဲ့ဘာဖြစ်မလဲဆိုတော့လက်ဆောင်တွေအများကြီးထက်ရောက်လာလိမ့်မယ်ဒါနဲ့စင်တူရဲ့လက်ဆောင်တွေထက်ပြီးရောက်လာလိမ့်မယ်နောက်တစ်ခုကကြတော့ငွေဆက်ကူတွေပေါ့ငွေဆက်ကူအိမ်တကားမှာကတ်ရင်ငွေတွေအများကြီးလာမယ်ပေါ့နော်အဲ့တော့ငွေဆက်ကူပုံတွေလဲကတ်လို့ရပါတယ်ပေါ့နော်အိမ်တကားမှာကတ်ရင်ဆိုတော့ငွေလာစေတဲ့ဓာတ်ပေါ့နော်အိမ်ပေါက်ဝမှာကတ်တာမျိုးအမဘို့ခုနပြောသလိုအစုံတယောက်ကကိုယ့်ကိုလက်ဆောင်လေးလာပေးတယ်အဲ့လက်ဆောင်လေးပေးတဲ့တမအဲ့ဒီမှာစိတ်တို့ပါတို့ပေါ့နော်အဲ့ဒီလိုအရာလေးတွေအိမ်ပေါ်ပေါ်မှာကတ်ထားရင်နောက်လေမကြမကြလက်ဆောင်တွေအများကြီးရပါလိမ့်မယ်အများကြီးဝင်လာပါလိမ့်မယ်နော်ဒါကတော့အဘဘုံမင်းကောင်ရဲ့ဓာတ်တွေပါပဲနော်ဆိုတော့နောက်တစ်ခုကကြတော့အမှုခင်းဖြစ်နေတဲ့သူတွေအတွက်ပေါ့နော်အမှုခင်းဖြစ်နေတဲ့သူတွေဆိုရင်တဲ့အမှုအချုပ်ကနေလွတ်အောင်ဆိုပြီးတော့အဘကအချုပ်မရောက်စေတဲ့ဓာတ်ရည်ရည်အနည်းတစ်ခုကို9ရက်သားသမီးတွေကိုမျှဝေပေးခဲ့ပါတယ်ဒါအဘဘုံမင်းကောင်ကိုမျှဝေပေးခဲ့တဲ့ဓာတ်ရည်ရည်ပါပဲဗောနော်ဆိုတော့ဘာလို့ရလဲဆိုတော့ဆရာတို့လက်ဖက်6လုံးလုံးရတယ်လက်ဖက်6လုံးလုံးရတယ်လင်ပန်းတစ်ချက်လိုပါတယ်လက်ဖက်6လုံးအဲ့တော့အမှုခင်းဖြစ်နေတဲ့သူတွေရဲ့အင်ဂျီဗောနော်အင်ဂျီပေါ်မှာလက်ဖက်6ပုံပုံရတယ်အဲအင်ဂျီမရဘူးဆိုရင်တော့ဆရာတို့ဘာရှိမလဲဆိုတော့ဓာတ်ပုံပေါ့နော်ဓာတ်ပုံ
ဓာတ်ပုံဓာတ်ပုံချဓာတ်ပုံချပြီးတော့အဲ့လက်ဖက်ကိုးပုံပေါ့နော်တင်ရမယ်တင်ပြီးတော့အဲ့ဒီကလင်ပန်းကိုအမြင့်တနေရာမှာတင်ထားရမယ်ဆိုတော့အမြင့်တနေရာဆိုတော့ဥမာမိုးတွေပါမရွာတဲ့နေရာမျိုးပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့အမြင့်တနေရာမှာတင်ထားရမယ်ဒါကိုမသိရဘူးသူအချောက်ထားရမယ်ပေါ့ဒီလက်ဖက်ကိုအချောက်ထားရမယ်ပေါ့အချောက်ကိုမယုတ်အောင်ပေါ့အချုပ်မရအောင်အချောက်မယုတ်အချုပ်မရအောင်ပေါ့နော်ဆိုတော့လင်ပန်းတစ်ချက်ထဲမှာအင်ကြီးထဲပါလက်ဖက်ကိုယ်ပုံပုံမှာအဲ့ဒီလင်ပန်းကိုအမြင့်တနေရာမှာတင်ထားလိုက်ပါဒါဆိုရင်အပါပုံမင်းကောင်ရဲ့အမှုခင်းလွတ်မြောက်စေတဲ့အချုပ်တော့လွတ်မြောက်စေတဲ့ဓာတ်ရည်တွေဟာနည်းတစ်ခုဖြစ်ပါတယ်ယုံကြည်လိုက်လို့ရပါတယ်အပါကိုရီမန်းပြီးတော့လှူလို့ရတာဆိုတော့လှူလို့ရပါတယ်အပါဘုံမင်းကောင်ရီမန်းပါလေလူတန်းပါလေဆိုပြီးတော့လှူလို့ရပါတယ်เนาะနောက်တစ်ခုကကြတော့ဆန်စီစေးစားထည့်ပြီးတော့လှူလို့ရပါတယ်เนาะအပါမင်းနဲ့ငါချံပါအပါဥပ္ပိသိန်းဆိုတဲ့အပါဘုံမင်းကောင်တက်စီးတယ်ဆိုတဲ့အပါကြီးတယောက်ရောက်လာတယ်ပေါ့အဲအပါဘုံမင်းကောင်ထွက်ပွဲတိုင်းဟိုးရင်ရဆိုရင်အပါမင်းနဲ့ငါကျွန်တော်တို့ကိုဟိုကာကြီးတွေနဲ့ပုတ်ပါကိုပို့တယ်ပေါ့เนาะပုတ်ပါကိုပို့တယ်ပြီးပကံလည်းပို့တယ်ပေါ့အဘလှုပ်ပေးတယ်အဲ့လိုမျိုးလှုပ်တယ်ဟိုဘောမှာတရားရှိမှုပွဲတွေပါထိုးတယ်အသက်ကလေးနည်းနည်းရတာအဘတောင်ပေါ်မတက်နိုင်မတက်နိုင်တဲ့ခါကျတော့အဘမင်းငါရဲ့ခြံပါပဲတရားရှိမှုပွဲနဲ့ထွက်ပွဲထိုးတယ်ပေါ့နော်အဘပုံမင်းကထွက်ပွဲထိုးတယ်ပေါ့ထိုးတော့ခုနပြောတဲ့အဘဥပ္ပိသိန်းဆိုတဲ့ပုံကိုကြီးကလာတယ်ပေါ့နော်သူကမနောလှတဲ့ခါကျတော့အဘပုံမင်းကတက်စီးတယ်ပေါ့နော်အဘမင်းငါလည်းအဲ့လိုယုံကြည်တယ်ပေါ့အဘမင်းငါအဲ့လိုမျိုးယုံကြည်တယ်ကျွန်တော်တို့လည်းယုံကြည်ပါတယ်ဆိုတော့အဘဥပ္ပိတယတက်စီးတဲ့အခါကျတော့ဒီအဘမင်းငါဘာတူလဲပေါ့ဟုတ်တယ်အဘမင်းငောင်ပေါ့ကဲအဘဘုံမင်းငောင်ဆိုရင်တော့အဘကြီးခုနှစ်ရသားသမီးတွေကငွေတွေဝင်အောင်ရွှေတွေဝင်အောင်လို့ဓာတ်ရည်တွေအလေးပြောခဲ့ပါဆိုတော့အဲ့ဒါဘာဘုံမင်းငောင်တက်စီးတယ်ဆိုတော့အဘဥပ္ပိတယအခုဆရာပြောပြမယ်အတန်ကိုရွတ်ပြပါတယ်အဲ့တော့ငွေဝင်ခြင်းနဲ့ဆိုရင်လည်းငွေရွှေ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 လို့ရောတဲ့ဘယ်လိုလဲငွေရွှေငွေရွှေငွေရွှေဆိုတော့ပြောင်းပြန်လိုက်လှန်လိုက်တော့ငွေရွှိငွေရှိပေါ့နော်ငွေရွှေငွေရှိတဲ့အဲ့တော့ဘာဘုံကောင်တက်စီပြီးပြောခဲ့တာပေါ့နော်အယုံကြည်ရွတ်လို့ရပါတယ်မယုံကြည်တဲ့လူဆိုကျွန်တော်မပြောဘူးယုံကြည်တဲ့သူချက်ပါအဲ့တော့နောက်တစ်ခါကျတော့ထပ်ပြောပါတယ်ရွှေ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 ဆိုတော့ကြောင်းပြန်လာလိုက်တော့ရွှေရှိပေါ့ရွှေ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 ရှိရွှေရှိပေါ့နော်ရွှေရှိပေါ့ရွှေရွှေရွှေရှိပေါ့နော်ဒါကတော့ဘာဘုံဆောင်တက်စီးပြီးတော့အဘဥပ္ပိတယနဲ့ပြန်ပြီးတော့ပြောခဲ့တယ်ခါတာပေါ့ဗျာအတန်ပေါ့ဗျာဒါကတော့ဘာမင်းငါချာမှာကျွန်တော်ကြားခဲ့ ሁ တာနားနဲ့ဆက်ဆက်ပေါ့နော်ဆိုတော့ယုံကြည်တဲ့သူတွေငွေတွေရှိခြင်းရင်ရွတ်လို့ရပါတယ်ရွှေတွေရှိခြင်းရွတ်ပါယုံကြည်နဲ့ရွတ်ပါနော်အဲရွတ်လို့ရပါတယ်ငွေတွေရှိခြင်းတော့ငွေရွှေလို့ရွတ်ပါငွေတွေရှိခြင်းငွေရွှေလို့ရွတ်ပါရွှေတွေရှိခြင်းတော့ရွှေရွှေလို့ရွတ်ပါရွှေရွှေရွှေရှိပေါ့ငွေရွှေငွေရှိပေါ့ဒါပါဘုံမင်းကောင်တက်စီပြီးပြောခဲ့တာပါယုံကြည်ရွတ်ပါနော်ကဲငွေတွေလည်းရှိပါသေးရွှေတွေလည်းရှိပါသေးဗျ